Hi, hello everybody. Welcome to Rich Life Inside Myanmar. I'm your Susie. Rich Life Inside Myanmar. ကျူဆိုပါတယ်ဒီနေ့ပြောမယ့်topic ကတော့ US stock share ဘယ်လို trade လုပ်ရမလဲဆိုတာ free ဘယ်လို trade ရမလဲဆိုတော့ပြောပါမယ်အဲဒီတော့ပြီးတော့လည်းပြန်ပွဲတစ်ခုစီစဉ်ထားပါတယ်ကိုယ်နဲ့စကားပြောခွင့်ရမယ်ဟာပေါ့လေစိတ်ဝင်စားရဆိုရင်ဒီ video ပြီးအထိစောင့်ကြည့်ပါဒီ channel ကို Rich Life Inside Myanmar channel ကို subscribe မလုပ်ရသေး subscribe လုပ်ပါဒီ channel အောင်မြင်ရဲ့ပတ်သက်အကြောင်းပြောပါမယ် stock share ဘယ်လို trade လုပ်ရမလဲပတ်သက်ချမ်းသာဘယ်လိုလုပ်ရမလဲအကြောင်းလေးပြီးနိုင်ငံခြားမှာဘယ်လိုစီးပွားရှာရမလဲဆိုအကြောင်းလေးပြောပါမယ်အဲ့တော့ subscribe လုပ်ပါ so let's get started okay ဒီနေ့တော့လူရမေးကြတယ် stock share ဘယ်လို trade လုပ်ရဘယ်လို trade လုပ်ရမလဲခဏမေးကြကိုရီးယားမှာနေရမြန်မာလူမျိုးတွေဆိုရောကိုရီးယား citizen ဖြစ်မှာ US stock ကိုလို့ရမှာပါ USA က website ရှိတယ်အဲ့ website ရနေပြီးတော့stock share ရပေးဝယ်တယ်ဒါပေမဲ့ကိုရီးယား citizen ဖြစ်မှာပေးဝယ်တယ်အဲ့ရောကိုရီးယား broker တွေကိုမေးကြည့်ပါကိုရီးယားနိုင်ငံမှာရှိတဲ့ broker တွေပေါ့လေstock share trade လုပ်ခြင်းအကောင့်ဖွင့်လို့ရလား USA stock share trade လုပ်ခြင်းအကောင့်ဖွင့်လို့ရတယ်မေးကြည့်ပါအကယ်၍မရအောင်ဆိုရင်ကိုယုံကြည်စိတ်ချရတဲ့ကိုရီးယားလူမျိုးအကူအညီတောင်းရပါတယ်အကူအညီတောင်းပြီးတော့ဒါတော့သူ့အကောင့်ဖြစ်သွားမှာမဟုတ်လေသူ့အကောင့်နဲ့သူ့ကနေအကောင့်ဖွင့်မယ်အကောင့်ဖွင့်ပြီးကိုကလည်းဘဏ်ကနေပတ်စပ်ပေးပေါ့လေကိုအရင်ယုံကြည်စိတ်ချပါလားလို့ပါအမျိုးပဲဖြစ်ဖြစ်တရားရောက်ပေါ့လေThailand နဲ့ Malaysia မှာ USA store ကိုဝယ်လို့မရတယ်ပါဘူးဝယ်လို့မရတယ်ဆိုတော့ဒီ USA က website ရနေပြီးတော့အကောင့်ပေးမဖွင့်ဘူး Thailand မှာThailand လူမျိုးရော Malaysia လူမျိုးရောအကောင့်ဖွင့်မဖွင့်စင်ကာပူဆိုရတယ်စင်ကာပူက Australia အဲ့မျိုးဆိုရတယ်အဲ့ရော local မှာရှိရဲ့Thailand မှာဆိုရင် Thailand မှာတရင်ချင်း Thailand မှာနေဆို Thailand မှာနေတဲ့broker တွေကို ban တွေကိုတွားမိကြည့် ban တွေမှာstock share ဝယ်ခြင်း US stock share ပေါ့လေအဲ့ဘယ်လိုဝယ်ရမလဲဆိုတော့မေးကြည့်ပါUS stock share ပဲကိုအားပေးပါတယ်ဘာလို့လဲဆိုတော့ကျန်တဲ့နိုင်ငံရဲ့ stock share ရအဲ့လိုမကောင်းပါဘူး US stock share ရဈေးတက်တာများတယ်ကြာထားလာနေကြာကင်ထားနေဈေးတက်ဟိုကကျင်းနေတယ်ပါပဲလွန်ခဲ့တဲ့အရှိရဗီဒီယိုတွေမှာကိုပြောထားပါတယ်နှစ်ပေါင်း10နှစ်အနှစ်20နှစ်30ပြန်ကြည့်ရမှာဆိုရင် US stock share အမြဲတက်နေရမယ်ရှိတယ်US stock share အရင်ကောင်းပါတယ်ကျွန်တော်ကဘာမှစီးပွားရေးကတောင်းတင်ဆိုနိုင်ငံဆို Facebook Google Yahoo ရှိမှကုမ္ပဏီကြီးတွေမှာUSA ကနေမှာဆိုတော့အဲ့စီးပွားရေးတောင်းတင်ပါတယ်US stock share မှာ stock trade လုပ်ပါSingapore stock share မှာကို trade လုပ်ဘူးဒါပေမဲ့ကျွန်တော်ကိုမကြိုက်ပါဘူးUS stock share လည်းပိုကြိုက်တယ် Okay so stock share ဘယ်လို trade free လုပ်ရမလဲဆိုတော့USA မှာအခေနေတဲ့မြန်မာနိုင်ငံသားတွေဆိုရင်work permit ရှိရပြီ social security ရှိရပြီဆိုရင်ရှိဆိုအကောင့်ဖွင့်လို့ရအကောင့်ဖွင့်ရဆိုဘယ်လိုဖွင့်မလဲဒီ website တွေတွားတယ်ဒီ website တွေကို link တွေ YouTube video မှာ Facebook ပြအောက်မှာထားပေးပါတယ်ပဲဒီအောက်ဖွင့်လာထားပေးမယ်အဲ့ link တွေကို click လုပ်မယ်ဆိုတော့ stock free stock share တခုရမယ်ပလိတ်ကိုတရင်ကြီး free stock share တခုရမယ်ကိုယ်free stock share တခုရမယ်အဲ့ဒီ click လုပ်မယ်ဆိုရင်ဆို PDF file နဲ့ stock ဘယ်လို trade လုပ်ရမလဲဆိုတဲ့ဟာလေးဟိုပလိတ်ကိုလက်ဆောင်ပေးပါမယ်ကိုလက်ဆောင်ပေးပါfree stock trade လုပ်ပြီးသွားဆို Rich Life Inside Myanmar Facebook တွားပြီးတော့ message ပို့တော့ပါstock share account ဖွင့်ပြီးသွားပါလေကိုနာမည်ကဘယ်လိုပါကျွန်တော်နာမည်ကကျွန်မနာမည်ကဒီဟာပါအဲ့မှာ stock share ဖွင့်လာမှာဒီနာမည် stock share ဖွင့်လာမှာလေဆိုရင်အဲ့လိုပြောလိုက်တာနဲ့ကျွန်တော်stock share ရဲ့ tips တွေပတ်သက်တဲ့ PDF file တွေပေးပါမယ်အဲ့တော့ stock share ကိုဘယ်လိုအောင်မြင်ထွေးလုပ်မလဲဆိုတော့ PDF file တွေကိုရပါလိမ့်မယ် Okay ဆိုနောက်ဆုံးပြောမှာတော့ဒီ YouTube ဆို Facebook မှာ share တဲ့ video တွေဆိုရင်အောက်မှာ comment ပေးပါ comment အများဆုံးပေးထားတဲ့ဆိုရင်YouTube မှာ subscriber အယောက်1000ပြည့်ရခါဆိုရင်အခုဆိုအယောက်600နီးပါးရှိနေပြီအယောက်1000ပြည့်ရခါကျရင်phone call ကိုနဲ့ phone call ပြောပါမယ်အဲ့ phone call မှာ stock share ဘယ်လို trade လုပ်မလဲအောင်မြင်ဘယ်လိုလုပ်မလဲအောင်မြင်ချမ်းသာတာဘယ်လိုလုပ်မလဲဒီနိုင်တွေကိုတေးကြကို question တွေမှာမေးလို့ရမယ်မေးပြီးကိုကနေပြီးတော့ training ပေးပါမှာအဲ့ training အဲ့ရောပြီးတော့ comment ပေးတော့မှာကိုရော hashtag တွေ win and call ဆိုပြီး win and call ဆိုပြီး
ရိုက်ထည့်တာပါအဲ့မှာသိမှာပါcomment အများဆုံးပေးနေတဲ့လူဆိုအယောက် subscriber အယောက်1000ပြည့်ရဆိုရင် YouTube မှာဆိုတကယ်ကြီးဆိုရင် subscribe လုပ်ထားပါ subscriber အယောက်1000ပြည့်ရတယ် comment အများဆုံးပေးထားတဲ့လူလာရပါလိမ့်မယ် Okay so YouTube မှာ Richard Islam မြန်မာကိုရှာတဲ့ Facebook မှာ Richard Islam မြန်မာကိုရှာတာ comment တွေအများဆုံးကြိုက်တဲ့နေရာပေးလို့ရပါတယ် So I will see you next time talk to you soon bye bye